လာပါရှင်ဒီနေ့မီဒီယာကွန်ရဲ့နဝမီဒီယာဂရုပဲ့ပေါ့ကတ်စ်အစီအစဉ်ကနေကြည့်ဆိုပါရစေဒီအစီအစဉ်ကတော့တရင်သားဒေတာတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်တင်းတွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါရစေနဝမီဒီယာဂရုပဲ့ပေါ့ကတ်စ်ထလင်းချက်တူတရင်သားစင်နေတယ်လို့ကြောင်းလုံးလုံးချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါတွေ့ကျမကနူနူပါဒီနေ့မှာတင်ဆက်ပေးမယ့်တည်တင်းတွေကတော့တင်းတားရီတိုင်းမှာတော့စစ်ကောင်စီကဖမ်းဆီးချတဲ့လူမှုကိစ္စရဲ့အကျဉ်းအလူနာတင်ရင်မောင်းတူဟာစစ်ကြောရေးမှာတည်ဆုံသွားပါတယ်။တဝေခင်ရေဖြူမြို့နယ်ကိုစစ်ကြောင်ချိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ကရွာသားတဦးကိုဖမ်းဆီးတပ်ဖြတ်ခဲ့တဲ့အပြင်အင်းဆက်ခွန်းလုံးကိုလည်းမီးရှို့ဖျက်ဆီးခဲ့ပါတယ်။စကိုင်းတိုင်းရင်မှာမြို့နယ်ကစစ်ပေးရှောင်တထောင်ကျော်အကျွတ်စစ်နယ်ရိတ်ခါဆေးဝါးနဲ့အဝတ်အခြေတွေလည်းအေးပေါ်လူအနေတွေလို့စစ်ရှောင်အေးကူညီပေးနေတူတွေကပြောပါတယ်။တည်တင်းပေပုချက်ချင်းမှာတော့ရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်းအုတ်ချခွင်ရဒေတာရွာငါမြို့နယ်မှာဒုခရံရေမှုလိုက်ပါလာတဲ့စစ်ကောင်စီရင်ကျန်းမိုင်းဆွဲခံလိုက်ရတဲ့ဆိုတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမူစေကျင်းစန်းကျော့တော်လမ်းပေါ်ကအမိုက်ပုံမှာဆလာအိတ်နဲ့ထုတ်ချတဲ့အလောင်း၃လောင်းတွေ့ရှိခဲ့တဲ့ဆိုတဲ့အကြောင်းတည်တင်းပေပုချက်ကိုကြားကြရမှာပါအခုတော့တည်တင်းတွေကိုကျမနဲ့အတူကိုစောပေးရတင်ဆက်သွားမှာပါရှင်စစ်ကောင်စီကဖမ်းဆီးထားတဲ့လူမှုကွန်ရက်အသင်းကလူနာတင်ရင်မောင်းတူဦးဟာစစ်ကြောရေးမှာတည်ဆုံသွားခဲ့ပါတယ်။ဗိတ်ခရိုင်တနင်းသာရင်မြို့နယ်တကူတိုက်နယ်ကတရပွင့်ကျွော်ချေဆိုင်ချမ်းမြစ်ပါမီကျမ်းမာရေးအထောက်ကူပြုအဖွဲ့ကလူနာတင်ရင်မောင်းကိုစစ်ကောင်စီကဖမ်းဆီးသွားပြီးနောက်နှစ်ပတ်ကျော်အကြာအော်တိုဘာလာတတိယပတ်ထဲမှာတည်ဆုံသွားတယ်လို့မိသားစုနဲ့နှီးဆက်သူတွေကပြောပါတယ်။စက်တင်ဘာလ30ရက်နေ့ကဘေးမြို့ကိုလူနာသွားပို့ပြီးပြန်လာတဲ့ရင်မောင်းကိုအောင်ကျော်နိုင်အသက်28နှစ်အရွယ်ရှိသူကိုစွဲကျွော်လမ်းစုံမှာရှိတဲ့စစ်ကောင်စီစစ်စေးရေးကိကဖမ်းဆီးခဲ့ပြီးနောက်လူနာတင်ရင်နဲ့အတူအောက်ကင်းကျွော်ချေဆိုင်ကမာယငငါးခုတက်ရင်မှချုံအောင်ထားတာဖြစ်ပါတယ်။အဲ့ဒီလိုဖန်စီသွားပြီးတဲ့နောက်စစ်ကောက်စီတက်ဘက်ကကိုအောင်ကျော်နိုင်တည်ဆုံသွားပြီဖြစ်တဲ့အတွက်အလောင်းကိုလာထုတ်ယူဖို့ဆိုပြီးအော်တိုဘားလ16ရက်နေ့မနေ့ပိုင်းကမိသားစုဝင်တွေစီကိုဖုန်းဆက်အကြောင်းကြားခဲ့တယ်လို့ဆွေမျိုးတော်ဆက်သူကပြောပါတယ်။အော်တိုဘားလ19ရက်နေ့မှာမိသားစုဝင်တွေကတနင်းသာရီမြို့နယ်စီယုံကြီးရင်ခွဲရုံမှာအလောင်းကိုတွားရောက်ကြည့်ရှုခဲ့ပြီးနာရီကိုတခါတည်းပြုလုပ်ခဲ့ရတယ်လို့မိသားစုနဲ့နီးစပ်သူတွေကပြောပါတယ်။တေဆုံသွားသူကိုအောင်ကျော်နိုင်ဟာအမေအကိုနဲ့ညီဖြစ်သူရှစ်တန်းကျောင်းသားတို့ကိုလောက်ကချွေးမွေးနေသူတူဖြစ်ပြီးတာရင်နာရီလူမှုရေးကိစ္စတွေမှာလည်းရက်ရွာကအားကိုးရတဲ့လူငယ်တူဖြစ်တယ်လို့ရွာသားတွေကပြောပါတယ်။တွေ့ခင်ရီဖြူမြို့နယ်မူတူကျေးရွာချေကိုစစ်ကြောင်းထိုးပြီးရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကရွာသားတူဦးကိုဖမ်းဆီးပစ်ချခဲ့တဲ့အပြင်အိမ်ဆက်ခွန်းလုံးကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့ရွာသားတွေကပြောပါတယ်။စစ်ကောင်စီတပ်ကနေမင်းရှင်းလင်းရဲ့အကြွအင်းအများအပြားနဲ့စစ်ကြောင်း၃ချောင်းခွဲပြီးရေဖြူမြို့အနောက်ဘက်ကမှရှိတဲ့ကျေးရွာတွေ၊နဘူးလေဒေတာအတွင်ရကျေးရွာတွေနဲ့ဘွာကန်းချေရွာတဝိုက်ကနေရာဒေတာတွေကိုစစ်ကြောင်းချိုးခဲ့တယ်လို့ဆိုပါတယ်။အဲဒီစစ်ကြောင်းဟာအော်တိုဘားလ19ရက်နေ့ကစပြီးရေဖြူမြို့အနောက်ဘက်ချောင်းကိုဝင်ရောက်လာခဲ့တာဖြစ်ပါတယ်။အဲဒီနောက်စစ်ကောင်စီစစ်ကြောင်းဟာကင်းချေရွာချောင်းထဲမှာပိုက်ထောင်နေတဲ့ဦးတင်ဝင်းစုတူဖမ်းဆီးကြွားခဲ့တယ်လို့ရွာသားတွေကပြောပါတယ်။ဖန်စီခံရပြီး၃ရက်အကြာအော်တိုဘားလ23ရက်နေ့မှာတော့ကြီးချီမန်တရားတွေနဲ့မောက်ရက်တည်ဆုံးနေတဲ့ဦးကြည်ဝင်းရဲ့ရုပ်အလောင်းကိုချောင်းထင်းမှာတွေ့ရှိခဲ့ရတယ်လို့ဒေတာခန်တွေကဆိုပါတယ်။မိုးတို့အရှိရွာဘက်ကိုအော်တိုဘားလ20ရက်နေ့မနေ့အစောပိုင်းမှာရောက်ရှိလာတဲ့စစ်ကြောင်းတစ်ကြောင်းကတော့နေ18ဆောင်းကိုမီးရှို့ဖျက်ဆီးခဲ့ပြီးတဲ့နောက်ညနေပိုင်းမှာပြန်ချွတ်ကြွားခဲ့တယ်လို့ရွာသားတွေကပြောပါတယ်။စစ်ကောင်စီတပ်ကစစ်ကြောင်းချိုးလာတဲ့လေးရတအတွင်ပြည်သူ့ကောက်ွေရဲ့စက်တွေနဲ့တုံးကျင်ချက်မနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့မူတူရွာသားတွေကပြောပါတယ်။စိုက်ပွဲတွေကြောင့်မူတူကျေးရွာပါဝင်ရေဖြူမြို့နယ်အနောက်ဘက်ချားမှာရှိတဲ့ကျေးရွာပေါင်း30ကျော်ကရွာသားတွေဟာဘေးလူရွာကိုတင်းနဲ့အချိန်တိထွက်ပြေးတင်းရှောင်နေကြရပြီးရိတ်ခနဲ့ဆေးဝါးတွေအရေးပေါ်အကူအညီလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးရအဖွဲ့တောင်းရှိသူတဦးကပြောပါတယ်။စကိုင်းတိုင်းရင်းမပင်မြို့နယ်ကစစ်ဘေးရှောင်တထောင်ကျော်အတွက်စားနပ်ရိက္ခာစီဝါနဲ့အဝိထည်တွေလည်းအရေးပေါ်လူအပ်နေတယ်လို့စစ်ဘေးရှောင်ကူညီပေးနေသူတွေကပြောပါဗျ။ရင်းမပင်မြို့နယ်ထဲကိုစစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာပြီးတဲ့နောက်ဒီနေ့အချိန်ထိအနီးအနားတွေမှာတက်ဆွဲအထိုင်ချထားတာကြောင့်နေရက်ကိုမပြောင်းနိုင်သေးပဲတောတောင်ထဲမှာခုလုံနေကြရတာဖြစ်တယ်လို့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေသူကိုရိန်မူကပြောပါဗျ။စစ်ဘေးရှောင်တွေဟာနေရက်ကိုမပြောင်းနိုင်တဲ့အတွက်အခြေခံစားနပ်ရိက္ခာတွေအရေးပေါ်လူအပ်နေတယ်လို့မျိုးသမီးတွေနဲ့ကလေးငယ်တွေအတွက်စေဝါးတွေလည်းလိုအပ်နေတဲ့အတွက်
အကူအညီပေးကြဖို့ရင်းမပင်စာလင်ကြီးလက်နက်ကြီးမဟာမိတ်တပ်ပေါင်းစုကတောင်းဆိုထားပါတယ်။အဲ့ဒီစစ်ဘေးရှောင်တထောင်ကျော်ဟာလုံခြုံရတဲ့ကျေးရွာတွေနဲ့တောတောင်တွေထဲမှာထွက်ပြေးတင်းရှောင်နေကြရပြီးစစ်ဘေးရှောင်ကာလ3လနီးပါးရှိလာပြီဖြစ်တယ်လို့ကိုရိန်မိုးကဆိုပါတယ်။ရင်းမပင်မြို့နယ်ထဲကအဲ့ဒီစစ်ဘေးရှောင်တထောင်ကျော်ဟာကျောင်းမော်ကျွန်းပေါ်ကြောက်ကုန်းကျက်ရှောင်းအင်းပတ်ချံကုန်းနလဘုတ်စတဲ့ကျွာတွေကပြည်သူတွေဖြစ်ကြပါတယ်အခုတော့တင်ပေးဖို့ချက်ကိုကြားကြရမှာပါရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်အုတ်ချုပ်ခွင့်ရဒေသရွာငါမြို့နယ်ပိုရီဦးနယ်တင်ကုန်းရွာကြားနေရာမှာဒုက္ခရန်ရေမှုလိုက်ပါလာတဲ့စစ်ကောင်စီရင်ကြမ်းမိုင်းဆွဲခံလိုက်ရတယ်လို့စက်တွင်းတည်င်းအရင်မြစ်တွေကပြောပါတယ်ဒီအကြောင်းကိုကိုစိုးပွေးကတင်ဆက်ချပါရရှင်ရွာငါမြို့နယ်ရန်ပွေကွန်တီချင်မှာစကန်ချပြီးပြန်လာတဲ့စစ်ကောင်စီတပ်တွေကိုအော်တိုဘားလ27ရက်နေ့မနေ့ရှင်းနိုင်အချိန်လောက်မှာတနုပြည်သူ့လွတ်မြောက်ရေးတပ်ဦး DPLF ကမိုင်းဆွဲတိုက်ခိုက်ခဲ့တာလို့DPLF ပြန်ချာရေးတာဝန်ခံကအခုလိုပြောပါတယ်ကျွန်တော်မိုင်းဆွဲပြီးချင်းချင်းထီရောတီးတာတော့ကျွန်တော်ခရင်ရဲမှုဆိုပြီးတော့မှအဲသူတို့တိုင်ဝင်းထဲပဲသူတို့တိုင်ဝင်းထဲပဲတီးရတာမဲ့အခုမဟုတ်ဘူးအေးပြီးမချာဟိုဆွဲပြီးပြီးချင်းကျွန်တော်ခရင်ရဲမှုဆိုပြီးကျွန်တော်အတွင်းစီးနေတီးရနှော့တာကျွန်တော်ပြန်အတီးပြူတော့ခရင်တော့ခရင်မှုတော့သူခရင်မှုဖြစ်နေရောအဲ့ဒါတော့ပေးချတယ်အဲအတွင်းစီးရလည်းအတီးပြူပေးတယ်ဗျမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ရဲ့ကားလေးစီးအနေနဲ့နှစ်စီးထိခိုက်ပျက်စီးခဲ့ပြီးတယောက်ကပွဲချင်းပြီးတေဆုံးခဲ့တယ်လို့ဆိုပါရယ်။ဒါအပြင်မိုင်းခွဲတိုက်ခိုက်မှုပြီး DPLF ဘက်ကလက်နက်ငယ်တွေနဲ့ထပ်မံပစ်ခတ်မှုကြောင့်နောက်ထပ်6ယောက်လည်းပြင်းထန်ဒဏ်ရာတွေရသွားခဲ့ပါရယ်။ဒဏ်ရာရတဲ့သူတွေကိုတော့ရွာငံပြည်သူ့စေယုံကြီးနဲ့အောင်ပန်းကတင်901စေယုံကြီးကိုပို့ဆောင်ပေးခဲ့ရပြီးစေကူတမှုခံယူနေချိန်မနေ့ကညနေပိုင်းမှာတေဆုံးသွားကြတယ်လို့တက်တွင်တည်အရင်မြစ်ကပြောပါတယ်စစ်ကောင်စီဘက်ကတည်ဆုံသူ9ယောက်ဟာတောင်ကြီးဒုခရံရဲမှူးဦးစိုးတန်းတက်ချက်ဦးမျိုးမင်းနဲ့တက်သားတွေဖြစ်ကြတဲ့တက်သားစင်မာကိုကိုတက်သားအာကာအောင်တက်သားဆွန်မင်းဦးတို့အပြင်ဖြူစောတီ3ယောက်လည်းပါဝင်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်ဒီစစ်စင်ရေးကိုတက်တွင်တည်ပေးတွေရဲ့တည်ပေးမှုနဲ့နှစ်ရက်ကြာကြိုတင်ပြင်ဆင်ခဲ့ရပြီး DPLF ဘက်ကတော့အထူးကကြဆုံမှုရှိပဲပြန်လဲဆုတ်ခွာနိုင်ခဲ့တယ်လို့ DPLF ပြန်ချာရေးတာဝန်ရှိသူကပြောပါတယ်။မရှင်လေးဖြစ်ခဲ့ရမရှင်ရှိတယ်ပေါ့အထူးကကြတော့ပြည်သူတွေနဲ့အနိကဖြစ်နေတဲ့ချိနေလို့မလောက်ခဲ့ရတဲ့မရှင်တွေလည်းကျွန်တော်တို့တော်တော်လေးကြုံခဲ့ရတော့အဲကြောင့်မလို့အဲဒီကျွန်တော်တို့တနုဒေတာမှနေရပေါင်းကျင်မှနေတဲ့ဟာလေအားလုံးပြည်သူတွေစက္ကစားနေဝေးတဲ့နေရာမှာရှောင်ရှောင်ရှားပြီးတွာလာဖို့တော့အဲ့ဒါပဲပြောချင်တယ်ဗျ။မိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်စစ်ကောင်စီဘက်ကရွာငယ်ရေဦးလမ်းတစ်လျှောက်မှာအစစ်အစစ်တင်းကျပ်နေပြီးအော်တိုဘားလ22ရက်နေ့မနေ့ကအမျိုးသားနှစ်ယောက်ကိုဖမ်းဆီးသွားတယ်လို့ဖြစ်စဉ်ကိုတီးတဲ့လမ်းသွားလမ်းလာပြည်သူတွေကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူစေကျင်းစံကျော်တွာလမ်းပေါ်ကအမိုက်ပုံမှာဆလာအိတ်နဲ့ထုတ်ချတဲ့အလောင်း3လောင်းတွေ့ရှိခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။အသေးစိတ်ကိုတော့ကျွန်မပဲဆက်ပြီးပြောပြပေးသွားမှာပါ။မူစေမျိုးနဲ့ဟွန်အောင်ကျေးရွာချေအမိုက်ပုံချင်းမှာခြေထောက်နဲ့လက်တွေကိုကျိုးနဲ့ချီချတဲ့အမျိုးသားအလောင်းနှလောင်းနဲ့အမျိုးသမီးအလောင်းတစ်လောင်းတရှိခဲ့တယ်လို့အလောင်းကိုတွားရောက်တည်ဆောင်ပေးခဲ့တဲ့မူစေမျိုးကမြင့်မြတ်ပါရမီအတင်တော်ဝင်ရှိသူကပြောပါတယ်ကျွန်တော်တို့အလောင်းတစ်လောင်းတွေ့လို့ဆိုကျွန်တော်ကတွားပြီးကူညီပေးဖို့တောင်းဆိုတော့ကျွန်တော်ကတွားကူညီတယ်ကျွန်တော်ကလက်ဖက်ညှော့ခေါ်ပြီးကျွန်တော်ကတငယ်ချင်းတွေဆိုတော့တွားကူညီတာဝင်ရောက်တော့3လောင်းကအမိုက်ပုံပေါ့ရေချောင်းထဲမှာပေါ့အာလောင်းကလုံကပြည့်ယွန်းယွန်းနေပြီလုံကတချို့အရဆိုအယိုးပဲရှိပါလားအော်တိုဘာလ27ရက်နေ့မနေ့စနေရက်အချိန်လောက်မှာလူတွေအလောင်းတွေကိုတွေ့ရှိခဲ့တာဖြစ်ပြီးရေယာဖုံးဆက်အကြောင်းကြားလာတဲ့အတွက်တွားရောက်ကူညီပေးခဲ့တာလို့မြင့်မြတ်ပါရမီအတင်းတာဝန်ရှိသူကဆိုပါတယ်။တေဆုံတွားသူတွေဟာကျင်းစံကျို့မှာသမင်းဆိုင်ဖွင့်ထားတဲ့ဆိုင်ပိုင်ရှင်တအဖနှစ်ယောက်နဲ့သူတို့ရဲ့စီးရဲမှဆိုးတွေဖြစ်ကြတယ်လို့မူစေမျိုးမြင့်မြတ်ပါရမီအတင်းဟာအမျိုးသမီးတစ်ယောက်ကပြောပါတယ်။အလုပ်ကကနေသိတယ်ဆိုတော့ဆလာအထက်မှာချိုးချုပ်ပြီးတော့အဲ့နောက်တည်တယ်နော်ချိုးချုပ်တာပေါ့အင်္ဂလိပ်ဝါမီးချိုးနဲ့လည်းတုတ်ထားတယ်အစ်မသုံးတပ်ပတ်ပြီးဒီကိုလုံးကိုအဲ့ချောင်းမင်းနဲ့လည်းတုတ်ထားတာပါဒီတော့ဘောဆောအကြောင်းရင်းနဲ့ကိုကြတော့ဆိုင်ရဲ့ချိုးနဲ့ချောင်းမင်းနဲ့လည်းအဲ့ဒီလိုချောင်းပြောလက်ပြောအဲ့ချောင်းနဲ့ပဲဆိုင်ရဲ့ချိုးနဲ့တုတ်ထားတာ
စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မူဆင်မြို့နယ်ချင်းမှာလူတက်မှုတမျှတိုက်မှုတွေမကြာခဏဆွတ်တလို့ဖြစ်ပွားလာနေတဲ့အတွက်ဒေတာခန့်တွေကဆိုရင်ကြောင်ကြာစိတ်နေနေရတယ်လို့လည်းဆိုပါတယ်။ဒါပြင်မှုရေးဆေးဝါးနဲ့လောင်စာဝိုင်းတွေပါများလာတာကြောင့်လေခုဆူလီယမှုတွေအရင်ကချက်ပိုဖြစ်ပွားနေပြီးတရားဥပဒေစိုးမိုးမှုအားနေနေတဲ့အတွက်ဖန်စီရေးယူပေးမဲ့အခြေအနေတွေကလည်းတစသက်တစနေလာကအရင်ကချက်ပိုဖြစ်လာတယ်လို့ဒေတာခန့်တွေကဆိုကြပါတယ်။ဒီနေ့တဲ့စစ်စင်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။တရင်သားဒေသတွေထဲကဖြစ်ဖြစ်တွင်နဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝန်ကျော်ကြားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ်ကဆွလင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရွှင်လန်းချမ်းမြေ့ကြပါစေရှင်။